အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာအမျိုးသမီးများမဲ့ဟောဒုတိယပိုင်းကိုတင်ဆက်ပေးပါမယ်ပထမဦးဆုံးအနေနဲ့နှကန်းပေါ်ကမဲ့အကြောင်းနဲ့စကြင်ပါတယ်နံပါတ်24ကတော့အပေါ်နှကန်းအလယ်တက်တဲကမဲ့ပဲဖြစ်ပါတယ်ရိုးဖြောက်သလောက်စဉ်းစားညံကင်းမဲ့တက်ပါတယ်ကောင်းမွန်စွာနေရာတက်တယ်ငယ်ရွယ်စဉ်အချိန်ကတော့လကောက်အသက်ကြီးလာတဲ့အချိန်မှတော့လကောက်အမြင့်ကနေလိတ်ကျပြီးဒုက္ခရောက်တက်တယ်စိတ်လိုက်မှန်ပါလှုပ်ဆောင်မှုကြောင့်ဒုက္ခကြီးမားစွာကြာရောက်တက်ပါတယ်နံပါတ်25ဘဲနှကန်းအပေါ်ကမဲ့ပဲဖြစ်ပါတယ်လူတစ်ဖက်သားကိုအမြဲတမ်းကူညီပေးတတ်တယ်သူတို့ရဲ့သားသမီးကိုမွေးစားရတတ်တယ်အလောက်ကန်အကြံစီတွေအောင်မြင်တတ်တယ်တဘဝလုံးကံကောင်းတတ်တယ်လူချင်းလူခင်များတတ်တယ်အရာရာကိုလေးလာစီပူးတတ်တယ်နံပါတ်26ကတော့ဘယ်နှကောင်းဝအောက်ကမဲ့ပဲဖြစ်ပါတယ်ဘလက်ကာယပြုကျဲမှုခံရတတ်တယ်အမျိုးသားငယ်ရွယ်သူတွေနဲ့ပူးလွယ်ကက်လွယ်မှုကြောင့်ဒုက္ခရောက်တတ်တယ်မိမိရဲ့စိတ်ကိုထိမ့်သိမ့်နိုင်ရင်ဘဝမှာချမ်းချမ်းသာသာနေရတတ်တယ်နံပါတ်29ကတော့ဘယ်အောက်နှကန်းပေါ်ကမဲ့ပဲဖြစ်ပါတယ်စိတ်တို့စိတ်ဆက်တတ်တယ်ဘူးပေါက်ပြောဆိုတတ်တယ်ရောင်းဝယ်မှုကိစ္စတွေမှာစံပွင့်တက်တယ်အမျိုးသားအပေါ်ဩဇာညောင်းတက်တယ်လင်ယောက်ျားကိုခိုက်တက်တယ်28ကတော့ညာဘက်နှကန်းတောက်ကမဲ့ပဲဖြစ်ပါတယ်လင်ယောက်ျားကိုလွန်စွာချစ်ခင်တက်တယ်လင်ယောက်ျားရဲ့အကျိုးကျေးဇူးကိုလည်းခံစားရတက်တယ်လင်ကံကောင်းသူဖြစ်တက်တယ်နံပါတ်29ကတော့ဘယ်ဘက်နှကန်းတောက်ကမဲ့ပဲဖြစ်ပါတယ်နှုတ်အလွန်ချိုတာတက်တယ်စကားပြောပြေပြစ်ချောမောတက်တယ်စကားပြည့်ရဲ့အလွန်ကြွယ်တက်တယ်အဲ့လိုနှုတ်ချိုတာမှုကြောင့်ပဲဘဝတသက်တာလုံးအကျိုးပေးတက်တယ်နံပါတ်30ကတော့ညာအောက်နှကန်းတဝိုက်ကမဲ့ပဲဖြစ်ပါတယ်ချစ်သူရည်စားများတတ်တယ်ချမ်းသာကြွယ်ဝတတ်တယ်စားဝတ်နေရေးအဆင်ပြေတတ်တယ်လိမ္မာရင်ကျေးသူဖြစ်တတ်တယ်အပြိုစင်ဘဝကိုထိမ့်သိမ့်နိုင်တဲ့အပြိုကြီးဖြစ်တတ်တယ်တိတ်ခါရှိခြင်းနဲ့ပြည့်စုံပြီးကံကောင်းမှုတွေဖြာဝေနေတတ်တယ်ဒီနေရာမှာသတိပြုစရာကတော့အသင့်တော်ဆုံးရက်တွေက15ရက်နဲ့28ရက်တို့ဖြစ်ပြီးစနေတနင်္ဂနွေတွေလည်းပါဝင်ပါတယ်နံပါတ်31ဘယ်အောက်နှကန်းတဝိုက်ကမဲ့လောဘကြီးသူဖြစ်တတ်တယ်မိမိရဲ့နေအိမ်ကအိမ်ဖော်ဖြစ်သူကိုခိုက်တတ်တယ်လင်ယောက်ျားဖြစ်သူကိုတော့လှုပ်ကြံပြီးအန်ဒီရဲ့ပေးတက်တယ်ရေပေးအန်ဒီရဲ့ကြုံတွေ့ရတက်တယ်ငယ်စဉ်ကချမ်းသာကြော်ဝါခဲ့ရင်ကြီးလာရင်စင်ရဲမွဲတေတက်တယ်ငယ်ရွယ်စဉ်ကစင်ရဲမွဲတေနေရင်အသက်ကြီးလာတဲ့အချိန်မှာချမ်းသာကြော်ဝါတက်တယ်ချမ်းသာကြော်ဝါနေချိန်မှာအမျိုးသားတွေဝိုင်းဝိုင်းလဲနေပေမဲ့လည်းပစ္စည်းဥစ္စာကိုအလွန်မတ်မောမှုကြောင့်အနောက်ရှက်ကြီးစွာဖြစ်တက်တယ်အဆောင်ကတော့အဖြူရောင်ကြောက်ကိုစောင့်ထားပါနံပါတ်32ကတော့အောက်နှကန်းအောက်တက်တဲကမဲ့ပဲဖြစ်ပါတယ်ဇီဝရေးအနည်းငယ်သာအဆင်ပြေတက်တယ်ဒုက္ခဒုက္ခတွေနဲ့အတွန်းချေချာစွာရက်တီနေတတ်တယ်အသက်အန္တရာယ်မရှိပေမဲ့လည်းအတွင်းရောဂါတမျိုးမျိုးကိုခါးစီးပြီးခံရတတ်တယ်အဆောင်ကတော့နီလာကြောက်ကိုအမြဲစောင့်ထားပါနံပါတ်33နှာခေါင်းယိုအပေါ်ပိုင်းကမဲ့ချမ်းသာကြွယ်ဝတတ်တယ်အိမ်တော်ကြီးတာယာတတ်တယ်အသက်ရှည်တတ်တယ်လင်ယောက်ျားရဲ့ချစ်ခင်မျက်နှာမှုကိုခံစားရတတ်တယ်ကံကောင်းတတ်တယ်ကျန်းမာရေးကောင်းတတ်တယ်ပျော်ရွှင်ချမ်းမြေ့စွာနေရတတ်တယ်34ကတော့နှာခေါင်းယိုအောက်ပိုင်းကမဲ့ပဲဖြစ်ပါတယ်ပိန်လီပါလွားပြီးမကျမ်းမာမှာဖြစ်နေတတ်တယ်ကိုယ်ဝန်ဆောင်ခြင်းကိစ္စနဲ့ပတ်သက်ပြီးဥပက်တစုံတရာကြုံတွေ့ရတတ်တယ်။မိရယောဂနဲ့ဒေဆုံးတတ်တယ်။ဒီနေရာမှာသတိပြုရန်ကတော့မွေးလာရဲ့လေးရမြောင်းလေးကိုအထူးသတိထားဂရုပြုဖို့လိုအပ်ပါတယ်။အဆောင်ကတော့အပြာနုရောင်ကြောက်တွေကိုဝတ်ဆင်ထားပါ။နံပါတ်35ကတော့နှာခေါင်းဘယ်ဘက်ကမဲ့ပဲဖြစ်ပါတယ်။မတည်ငြိမ်တဲ့ဘဝမှာဝမ်းနဲ့ကြည်ကွဲရခြင်း၊ဆုံးရှုံးပျက်စီးရခြင်းများကြုံတွေ့ရတတ်တယ်။အလောက်ကန်အကြံစီတွေမအောင်မြင်ဘဲဖြစ်နေတတ်တယ်။လေမုန်တိုင်းကိုတော့လကောက်၊မြေငလင်ကိုတော့လကောက်ကြုံတွေ့ရတတ်တယ်။တတိထားကြကတော့လစဉ်9ရက်နေ့နဲ့10ရက်နေ့ဒီမှာကံကောင်းတတ်တယ်အဆောင်ကတော့မဟူရာကြောက်ကိုအမြဲဝတ်ဆင်ထားပါနံပါတ်36ကတော့နှာခေါင်းညာဘက်ကမဲ့ပဲဖြစ်ပါတယ်ညာရည်ထက်မြတ်တတ်တယ်အိမ်ယာမြေကိစ္စနဲ့ပတ်သက်ပြီးအလိန်ခံရတတ်တယ်အစဉ်အမြဲဒုက္ခဒုက္ခနဲ့ကြုံတွေ့နေရတတ်တယ်အဆောင်ကတော့မဟူရာကြောက်အနက်ကိုအမြဲဝတ်ဆင်ထားပါ39ကတော့ညာနရွက်ကမဲ့ပဲဖြစ်ပါတယ်အိမ်တော်ရဲ့အစဉ်မပြေဖြစ်တတ်တယ်အသိပညာပြည့်စုံပေမဲ့လည်းတကူကောင်းစံတက်တယ်စိတ်မတည်မငြိမ်ပဲခကြီးသွာလာနေပြီးတော့ပဲနေတက်တယ်38ကတော့ညာနရွက်အနီးကမဲ့ပဲဖြစ်ပါတယ်မခံစားသင့်မနဲ့ခံစားနေရတဲ့စိတ်တော်ကကြုံတွေ့နေရပြီးရေနစ်တည်ဆုံရတက်တယ်39ကတော့ဘယ်နရွက်ကမဲ့ပဲဖြစ်ပါတယ်အသက်ရှည်တက်တယ်စိတ်သဘောထားအထူးကောင်းမွန်တက်တယ်လင်ယောက်ျားဖြစ်တဲ့သူအပျော်ပါလိုက်စားတက်တယ်40ဘယ်နရွက်အနီးကမဲ့ညာရည်တက်မြတ်ပြီးရက်ရောသူဖြစ်တက်တယ်ချေရချေရနဲ့ပတ်သက်ပြီးမစင်မချင်းပြုတ်တက်တယ်တူဦးသေးသောသမီးအတွက်နေ့စဉ်တောကရောက်နေတက်တယ်ဘဝမှာဒုက္ခဒုက္ခများစွာနဲ့ရင်ဆိုင်တွေးကြုံနေရတက်တယ်အဆောင်ကတော့အဖြူရောင်ကြောက်ကိုစောင့်ထားပါနံပါတ်41ကတော့မေးစစ်အပေါ်ပိုင်းတဝိုက်ကမဲ့ပဲဖြစ်ပါတယ်တက်လက်ပိုင်းအရွယ်မှာစန့်ကျင်ဘက်လိန်နဲ့ပတ်သက်လာရင်အယုတ်အလက်အမြတ်မရွေးကိုကြိုးဆိုလက်ခံတက်တယ်ဇီဝရေးနဲ့ပတ်သက်ပြီးအလေအလက်လောက်ပဲဖြစ်ထွန်းတက်တယ်အသက်20နဲ့30အတွင်းမှာစီပလင်းနဲ့အစိပ်ပလင်းမာရင်တောင်းမိပြီးတည်ဆုံရတက်တယ်နံပါတ်42ကတော့မေးစစ်ညာဘက်တဝိုက်ကမဲ့ပဲဖြစ်ပါတယ်
จามายีเนี่ยคงอาบละชุดเต็มหัวพิจิตรเดไม่สวยแต่เงี้ยจิงกาวนี่อาจารย์เนี่ยก็มานายอยู่เอ๋ได้ข่าวแม่เรื่องเล่าใหญ่เล่าสาวมุจจ์ดูข่าวตัวยาตัดเดไอ้ดองนั้นเสียจ้าบีขลิบพามันเต็มไปพิจิตรเดสีบ้าเสียพูดมุฉันรำมุอัดที่ปีเรียบว่ามาเขมมพิจิตรเอ๋ไอ้ฉันมีริโก้ทิ้งเต็งสาวชายตัดเดบอกว่าขยิมาจะส่งเตียดอลลอยมามุจจ์นั่นไม่พิจิตรลูกพิจิตรเดพิจิตรยิ่งสามยาตัดเดฉันตายอีลุงกูฉันตายจ่วยวัดตัดเดสิ่งยันนี่บ้าสิสาวนี่สิ่งพินิตัดเดเลยมายินเจดูพิจิตรเดอะสองอารออะพิวยองเจ้ากูวุ่นเส้นท้าบ้านั่นมันลีเซ่ตรงอารอเมซี่เอาเบก้าแม่แบบพิบาร์เดสีว่าอุตส่าห์พิจิตรงตับิเมลเลยเจดินยันใจมุจจ์ตีขาจัดตัดเดอะวุ่นสานะปัตตาบีมันมอลลุนตัดเดเดจิงตะขามาอะจีนีกูจูสมุเรปูเลวตัดเดลิงยองเจ้ากูร้องเล่าจันตับพิจิตรเดอะสองอารออะพิวยองเจ้ากูอะเมียวุ่นเส้นท้าบ้านั่นมันลีเซ่ลีการอเมซี่เบเบก้าแม่แบบพิบาร์เดเจตุยีซามยาตัดเดไอรองเซมยาตัดเดอัจฉิยาปัตตะบีปยัตนาปอตัดเดลิญยอกจาจะมาซูဝင်ตัดเดอนุปัญญาเนออมญจอจาตัดเดจันตาจวยวาตัดเดอะสองก็รอเซ็งกูส่องทาบา45ก็รอเลเบญญาเบกะแม่เบဖြစ်ပါတယ်อလုံးกันกองตัดเดอလုံးกันจันซีออมญตัดเดจันตาจวยวาบีอัตัชีตัดเด46ก็รอเลเบญอเลตะเตกะแม่เบဖြစ်ပါတယ်อလုံးไก่ไดออมญมูยาชีตัดเดตยาตบောကိုနှလုံးသွင်းตัดเดอากุโตကိုช่องตัดเด49ก็တော့เลเบนเบเบกะแม่เวဖြစ်ပါတယ်ငွေကြီးအလွန်ချမ်းသာပြီးစီးစိမ်နဲ့နေရတတ်တယ်အလုတ်အကင်တိုင်းအောင်မြင်တတ်တယ်အနုပညာနဲ့အောင်မြင်ကြော်ကြားတတ်တယ်နံပါတ်48ကတော့เลเบนအနောက်ဂုတ်ကแม่เวဖြစ်ပါတယ်မမျော်လင့်ပဲငွေကြီးအစုလိုက်အပြုံလိုက်ရရှိတတ်တယ်အမွေရရှိခြင်းထီပေါက်ခြင်းမျိုးဖြစ်တတ်တယ်အစားစားရရအစဉ်ပြေတတ်တယ်49ကတော့เลเบนအပေါ်ပိုင်းကแม่เวဖြစ်ပါတယ်ခြေသူရည်စားများတတ်တယ်လိမ္မာယဉ်ကျေးတတ်တယ်အညာလွယ်တတ်တယ်50ကတော့เลเบนအောက်ပိုင်းကแม่เวဖြစ်ပါတယ်မူယာမာယာများတတ်တယ်စံကျင်ဘက်လေအမျိုးသားတွေချစ်ခင်ဆွဲလန်းအောင်အမျိုးမျိုးမျိုးဆွဲတတ်တယ်တစ်ကြိမ်ထဲမှာချစ်သူနှစ်ဦးသို့မဟုတ်လင်ယောက်ျား၂ယောက်ကိုတစ်ပြိုင်တည်းယူတတ်တယ်အဆောင်ကတော့အနီအောင်ကြောက်ကိုအမြဲဝတ်ဆင်ထားပါနံပါတ်51ညာရင်ဘက်အပေါ်ပိုင်းတောကကင်းရှင်းစွာနဲ့ပျော်စွင်ချမ်းမြေ့မှုကိုရရှိတတ်တယ်ဆွေမျိုးသားချင်းတဦးစီကနေတရားဝင်အမွေအနစ်တချို့တဝက်ကိုရရှိတတ်တယ်အသက်30အတွင်းမှာရေနစ်ခြင်းမတော်တဆဒဏ်ရာရရှိခြင်းယောဂထူပြောခြင်းများဖြစ်တတ်တယ်တန်ရအနာတရဖြစ်ခဲ့ရင်နှစ်ရှည်လများခံစားနေရတတ်တယ်အချိန်ကိုမော်ကြွားခြင်းနဲ့ပဲဖြုံတီးတတ်တယ်မရာကောင်းတယောက်မဖြစ်ပေမဲ့လည်းမိခင်ကောင်းတယောက်ဖြစ်တတ်တယ်အကျော်အချင်တတ်တဲ့ယောဂကံကြီးတတ်တယ်ဥပဒေနဲ့စန့်ကျင်တဲ့အလုပ်တွေကိုလောက်ကင်တတ်တယ်ပထမအိမ်တော်နဲ့ကွဲပြီးဒုတိယအိမ်တော်နဲ့မှအိမ်တော်ရဲ့ဒုက္ခကိုရရှိတတ်တယ်စင်းရဲနေတဲ့သူဖြစ်နေရင်ချမ်းသာကြီးပွားတတ်တယ်အဆောင်ကတော့ဂိုမုတ်ကြောက်ကိုအမြဲဝတ်ဆင်ထားပါနံပါတ်52ကတော့ညာဖက်နှုတ်အုံအောင်အနီးကမဲ့ပဲဖြစ်ပါတယ်ဉာဏ်ပညာကြီးမားတတ်တယ်၊ကျမ်းစာကြွယ်ဝတတ်တယ်၊အသက်ရှည်တတ်တယ်။အိမ်တော်ပြုတ်ပြီးတာနဲ့အမျိုးသမီးတဦးရဲ့အကောက်ကြံမှုဆွတ်ဆွဲပြောဆိုမှုတွေကိုခံရတတ်တယ်။မိမိရပိုင်ခွင့်ရှိတဲ့အမွေကိစ္စတွေအတွက်တော့ကကြုံတွေ့ရတတ်တယ်။ဒါပေမဲ့မိမိအတွက်ထိခိုက်နှိမ့်နာမှုတွေမဖြစ်တာကိုတွေ့ရတယ်။အထူးစူးစမ်းအားထုတ်မှုကြောင့်သူမတူတဲ့ဉာဏ်ကြီးရှင်တယောက်ဖြစ်လာတတ်တယ်။ဒန်းတူရေတူတွေထက်နှိတ်ကြသူတွေနဲ့ခင်မင်ရင်းနှီးတတ်တယ်။ဒီနေရာမှာတတိပြုစရာကတော့အော်တိုဘာလရောက်တိုင်းငွေစုဖို့တင်ပါတယ်။နိုဝင်ဘာလမှာထူးခြားတဲ့ကိစ္စတွေကိုမပြုလုပ်သင့်ပါဘူးအဆောင်ကတော့ပလဲကိုအမြဲဆောင်ထားပါနံပါတ်53ကတော့ညာဖက်နှုတ်အုံပေါ်တဝိုက်ကမဲ့ပဲဖြစ်ပါတယ်ကတော်များဖြစ်တတ်တယ်ချမ်းသာကြွယ်ဝတတ်တယ်ပညာကိုထူးချွန်စွာတက်မြောက်တတ်တယ်အရာရာတိုင်းကိုစဉ်းစားဆင်ခြင်ပြီးပြုလုပ်တတ်တယ်အလုတ်အကင်တိုင်းအတိုက်အခိုက်အဖြတ်စီးမရှိထားမြောက်အောင်မြင်တတ်တယ်